တရုတ်သမ္မတရှီကျင်းဖင်ရဲ့မြန်မာနိုင်ငံခရီးစဉ်ကနေသမ္မတဦးသိန်းစိန်လက်ထက်ကဖြေမြခဲ့တဲ့စီမံကိန်းတွေနဲ့ပတ်သက်ပြီးဘယ်လိုသဘောကျညီချက်တွေရလာမလဲဆိုတာကိုစိတ်ဝင်စားတယ်လို့နိုင်ငံရေးလေ့လာသုံးသပ်သူတွေကဆိုပါတယ်။အဲ့တော့အခုဒေါ်ဆန်းစုကြည်နဲ့သမ္မတဦးမြင့်တို့ရဲ့ဖိတ်ကြားချက်ကသူလာပြီဆိုလို့ရှိရင်မြစ်ဆုံမပါဝင်သမ္မတဦးသိန်းစိန်လက်ထက်တုန်းကကျွန်တော်တို့နဲ့တရုတ်ကြားမှာဟိုအဖြေမပေးနိုင်သေးတဲ့ issue တွေရှိတာပေါ့။တစ်ကတော့မြစ်ဆုံပေါ့။နှစ်ကတော့ကျွန်တော်သိသလောက်ဆိုရင်ကုမင်းကြောက်ဖြူရထားလန်းကိစ္စနောက်တစ်ခုကတော့သုံးကတော့ကျွန်တော်တို့ကုမင်းမှာအဲဒါကြောက်ဖြူမှာလုံးမဲ့စီပွားရေးစုံပေါ့အဲ့တော့သုံးခုမှာစီပွားရေးစုံကိစ္စတော့2015ခုနှစ်မှာဦးသိန်းစိန်ဆိုတဲ့ဒီမှာကျွန်တော်ပြီးခဲ့တယ်ကြံခဲ့တဲ့မြစ်စုံနဲ့ကြောက်ဖြူကုမင်းရထားလန်းကိစ္စရှိတာပေါ့အဲ့တော့အခုသမ္မတရှိချင်းမဲ့လာလို့ရှိရင်ကျွန်တော်စိတ်ဝင်စားတာအဲ့ဒီ issue နှစ်ခုနဲ့ပတ်သက်လို့ရှိရင်ဘယ်လောက်သဘောတူညီချက်ရသွားပြီလဲအထူးသဖြင့်ပြောရတော့တရုတ်လက်ခံနိုင်တဲ့ဘလို့ဖြေရတော့လို့လာလာလဲဆိုတော့ကျွန်တော်ပို့ပြီးတော့စိတ်ဝင်စားတယ်။တမရဦးသိန်းစိန်လက်ထက်ကတရုတ်နိုင်ငံနဲ့တိကျတဲ့အဖြေများရှိခဲ့တဲ့မြစ်ဆုံစီမံကိန်းကုမင်းကြောက်ဖြူရထားလမ်းဖောက်လုပ်သည့်လုပ်ငန်းကြောက်ဖြူအထူးစီးပွားရေးဆောင်ကိစ္စများရှိနေပါတယ်။မြစ်ဆုံစီမံကိန်းဟာတမရရှီကျင်းဖင်ဒုတိယတမရဖြစ်တာဝန်ယူစဉ်ကလက်မှတ်ရေးထိုးခဲ့တဲ့လုပ်ငန်းနဲ့ဖြစ်ပါတယ်။တမရရှီကျင်းဖင်ကိုတမရဦးသိန်းစိန်ကမြန်မာနိုင်ငံကိုလာရောက်လက်ပတ်ဖို့အကြင်ကြင်ဖိတ်ကြားမှုများရှိခဲ့ပေမဲ့ထိုစဉ်ကမြစ်ဆုံစီမံကိန်းရပ်ဆားထားတဲ့အချိန်ဖြစ်တဲ့အတွက်ဖိတ်တဲ့အချိန်နဲ့အကြောင်းမျိုးပြကလာရောက်ခဲ့ခြင်းမရှိခဲ့ဘူးလို့ဦးရထွက်ကပြောပါတယ်။တရုတ်သမ္မတရှီကျင်းဖင်ရဲ့မြန်မာနိုင်ငံကိုလာရောက်တဲ့ခရီးစဉ်အတွင်းမှာကြောက်ဖြူစီမံကိန်းအပါဝင်နားလည်မှုစာကြံတော်ခုနှစ်ခုလက်မှတ်ရေးထိုးမယ်လို့သက်ဆိုင်ရာတာဝန်ရှိသူတွေကလက်တတော်စုံစမ်းသိရှိရပါတယ်။သူတရုတ်သမ္မတလာတယ်ဆိုတာကနိုင်ငံတကာနိုင်ငံကိုလာတယ်ဆိုတာကအထူးသဖြင့်ဒီပတ်ဝန်းကျင်နိုင်ငံเนาะအဲ့တော့လာလို့ရှိရင်တော့ဟိုအကျိုးအမြတ်ရဖို့ကြည့်ပဲ။အဲ့တော့ဟိုသမရတယောက်လာတယ်ဆိုလို့ရှိရင်တော့ဒီနိုင်ငံနဲ့သဘောတူညီချက် agreement သူလာတဲ့အချိန်မှာလက်မှတ်ထိုးကြတာပေါ့အခုလက်ဒါလူလာရင်လက်မှတ်ထိုးမှာပဲလေ agreement လက်ခုလက်မှတ်ထိုးတယ်ဆိုတော့ဘယ်ဟာထိုးမယ်ဆိုတာကတော့ကိုလူပြင်ပလူတွေမသိကြဘူးပေါ့နော်သို့တော့ဘာပဲပေါ့ဒါကတော့နှစ်ဖက်စလုံးကသဘောတူပြီးသားညှိနှိုင်းပြီးသားဖြစ်တဲ့အတွက်ကြောင့်တိုင်းပြည်တွေအကောင်းနေကြည့်တယ်ပေါ့နော်အဲ့တော့အကျိုးအမြတ်တော့ရမှာသိကြပါဘူးကြောက်ဖြူရင်နဲ့စီမံကိန်းအကျိုးခံစားခွင့်ကနေပြီးတော့ရခိုင်အစိုးရလက်ထက်ကတရုတ်က85ရာခိုင်နှုန်းမြန်မာက15ရာခိုင်နှုန်းချိုးဆိုထားပေမဲ့လည်း LD အစိုးရလက်ထက်မှာတရုတ်က80ရာခိုင်နှုန်းမြန်မာက30ရာခိုင်နှုန်းထိတိုးမြင့်ချိုးဆိုခဲ့ခြင်းအပေါ်တရုတ်ဘက်ကလက်ရောခဲ့ပါတယ်။မြစ်ဆုံစီမံကိန်းကိုသမရဦးသိန်းစိန်ကသူ့ရဲ့တန်တန်းအတွက်မှရဆိုင်သွားမယ်လို့2012ခုနှစ်စက်တင်ဘာလ30ရက်နေ့ကကြေညာခဲ့ပါတယ်။ကျွန်တော်ကချမ်းကြီးမှာ